မင်္ဂလာညချမ်းပါခင်ဗျာ။နေပြည်တော်မိုးလေဝသနဲ့ဇလဝေဒညွှန်ကြားမှုဦးစီးဌာနမှ2022ခုနှစ်မေလ29ရက်နေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ခင်ဗျာ။ဒီကနေ့ညနေ6နာရီခွဲချိန်တိုက်ထွာရရှိခဲ့တဲ့အမြင့်ဆုံးပူချိန်များမှာနေပြည်တော်မှာ33ဒီဂရီဆဲလ်ဆီယပ်68ဒီဂရီဖာရင်ဟိုက်၊ရှမ်းကုန်းမြို့မှာ32ဒီဂရီဆဲလ်ဆီယပ်60ဒီဂရီဖာရင်ဟိုက်နဲ့မန္တလေးမြို့မှာ36ဒီဂရီဆဲလ်ဆီယပ်68ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါလေ။ဒီကနေ့ညနေ6နာရီခွဲချိန်မိုးလေဝသဂျူရုမာဖမ်းအောင်ရရှိတဲ့ပုံရဘင်္ဂလားပင်လယ်အော်အနောက်မြောက်ပိုင်းနဲ့အနောက်လေပိုင်းတို့မှာတိုင်အတင်းအတင်းဖြတ်ထုတ်နေပြီးကပ်ပလီပင်လယ်ပြင်နဲ့ကျန်ဘင်္ဂလားပင်လယ်အော်တို့မှာတိုင်အတင်းအတင်းမှာတိုင်တူထပ်နေပါတယ်မြန်မာနိုင်ငံပေါ်မှာတော့မြန်မာနိုင်ငံမြောက်ပိုင်းဒေသတွေမှာတိုင်အတင်းအတင်းဖြတ်ထုတ်နေပြီးကျန်ဒေသတွေမှာတိုင်အတင်းအတင်းမှာတိုင်တူထပ်နေပါတယ်ဘင်္ဂလားပင်လယ်အော်ချိန်နေမှာကပ်ပလီပင်လယ်ပြင်ဘင်္ဂလားပင်လယ်အော်တောင်ပိုင်းအရှိလေပိုင်းနဲ့အရှိမြောက်ပိုင်းတို့မှာမောက်တုံလေးအာအသင်တဲမှာအာကောင်းနေပြီ။ကျန်ဘင်္ဂလားပင်လယ်အော်မှာတိမ်အသင်အတင်ဖြစ်လို့နေပါလေ။မြမပင်လယ်ပြင်မှာလည်းမြဝကျုံပေါ်မုတ်တမကွေမွန်တနင်းသာရီကယ်ရန်တလျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာတခါတရံမိုးသက်လေပြင်းများကြာရောက်ပြီးလိုင်းအသင်အတင်မှာလိုင်းကြည့်နိုင်ပါလေ။မိုးသက်လေပြင်းကြစဉ်ရေပြင်းမြေပြင်းလေးဟာတနအီကိုမိုင်30မှ35မိုင်ထိတိုက်ခတ်နေပါလေ။ကျန်မြမပင်လယ်ပြင်မှာလိုင်းအတင်းအတင်းရှိပါမယ်လိုင်းအမြင့်မှာမြဝကျုံပေါ်ပုဒ္ဓမကွေမွန်တနင်းသာရီကယ်ရန်တလျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ9ပေမှ10ပေကန်းနဲ့ရခိုင်ကယ်ရန်တလျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ9ပေမှ9ပေကန်းရှိနေပါတယ်အနက်ဖြန်မွန်တဲ့ချိန်ထိခံမှန်းချက်များအနေနဲ့ကတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးနဲ့ကယားပြည်နယ်တို့မှာနေရာကျဲကျဲစကိုင်းတိုင်းဒေသကြီးထပ်ပိုင်းချင်းပြည်နယ်နေပြည်တော်နယ်ရှမ်းပြည်နယ်တို့မှာနေရာစစ်စိတ်နဲ့ကချင်ပြည်နယ်ရခိုင်ပြည်နယ်ပဲခူးတိုင်းဒေသကြီးရှမ်းကုန်းတိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာအနှံပြားမုန်တချုံရပြီးပဲခူးတိုင်းဒေသကြီးရှမ်းကုန်းတိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးကယားပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ပြီးမူကြီးနေပါတယ်နေပြည်တော်နဲ့အနီးတဝိုက်အတွက်မနှက်ဖြန်မုန်တဲ့ချိန်ထိမိုးလေဝသအခြေအနေခံမှန်းချက်မှာနေရာကွက်ကြားမိုးတချုံရွာပါမယ်။အနေဆောင်ပူချိန်မှာ23ဒီဂရီဆဲလ်ဆီယပ်83ဒီဂရီဖာရင်ဟိုက်ရှိနေပါလေ။ရန်ကုန်မြို့နဲ့အနီးတဝိုက်အတွက်မနှက်ဖြန်မုန်တဲ့ချိန်ထိမိုးလေဝသအခြေအနေခံမှန်းချက်မှာမိုးတချိန်နဲ့ချိန်ထစ်ချုံရွာပါမယ်။အနေဆောင်ပူချိန်မှာ24ဒီဂရီဆဲလ်ဆီယပ်85ဒီဂရီဖာရင်ဟိုက်ရှိနေပါလေ။မန္တလေးမြို့နဲ့အနီးတဝိုက်အတွက်မနှက်ဖြန်မုန်တဲ့ချိန်ထိမိုးလေဝသအခြေအနေခံမှန်းချက်မှာနေရာကွက်ကြားမိုးတချုံရွာနေပါလေအနေဆောင်ပူချိန်မှာ26ဒီဂရီဆဲလ်ဆီယပ်89ဒီဂရီဖာရင်ဟိုက်ရှိနေပါလေနောက်နေ့ရက်အတွက်ခံမှန်းချက်ကတော့ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးနဲ့ရခိုင်ပြည်နယ်တို့မှာမိုးပေါ်လာနိုင်ပါလေအခုတင်ပြခဲ့တာတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြချမ်းသာကြပါစေခင်ဗျာ